จอดเต็งท่าเลยตอนนี้จอดเลยจ้าได้มาตอนนี้เช่นเดียวจะน้องทุบพงเนี่ยย้ายบีนะเต็งท่ามีไรเนี่ยมานั่งสุดไปเลยเธอจะอีนับพันมิตรจะมาอารมณ์ในชอร์ตอันนี้จะมาโพสเตอร์มอสเตอร์ชีสเนี่ยนักสุบเลทาโดยเอชดีวิดีโอไฟล์ก็พิมพ์เกเรตุนอูมาเนบีเฟซบุ๊กโซเชียลมีเดียทั้งมาตามมาในวิดีโอไฟล์ทับบอลอะไรบ้างเลยสุบจอมมีเดียปริตจิมิอาอารมณ์ไม่เกล้าบักมีอาคุณเข้ามาเรามันนี่นี่ก็นักสุบเลทาเนี่ยชีสตัวเย่เอชดีวิดีโอไฟล์ทับบอลามูมาอันที่ก็สุบะเอชดีวิดีโอไฟล์ก็พิมพ์เกเรตุนอูเย่ตามมาทาเรวิดีโอไฟล์ฮะมันจะติดกันกับโซเชียลมีเดียทั้งบ่มาทั่วชีลากันเอาไว้พี่บ้านเองตัวนี้เนี่ยบลูมิโอต้าวแมนเกตเลสุรากุโดซูเปอร์จอมมีเดียบริษัทจิโร่กูไดเม่ชิชูไลจ์จะบังคับมีอะคูลัตตาลอพี่ตัวเองกิซานเนปัตตาวิจโรอแมนไลน์บ๊อบยามุเน่พี่เซอแมนบ๊อบยามุเน่กันยาเนี่ยน่ารู้กันกันเช่นกูเจสเน่มาหนังสุเปเลเธอโจอีนับพันมิตรจูอาโลเน่จโรอันนี้จังหวะกันยาจันโอกะเอฟฮงกูพี่ยันเน่เอฟวิดีโออยู่ทำมิไลเดเอร่าเนเอฟวิดีโอตัวพิจารณาเช่นตัวตุ้มโฟนเนย้ายบีนะเต็งทำมิไลเดโอ้ไปสิเนาะเอฟวิดีโอเต็งทำมิไลจอเต็งท่าเลยตอนนี้จอเนี่ยจ้าได้มาตอนนี้เช่นเดียวจันโอโฟนยูจีได้ใช่ไหมปีเราอะไรเอฟวิดีโอจันโอเต็งดาวมาจอเลยปีไล่มิไลเอฟวิดีโอจอไม่เพียงเสียจอเนี่ยเอามาแค่มาเลยตะคุบเช่นเนี่ยปัตตาบีจอเนี่ยเอามาအဖြစ်ရှိပါတယ်။နန္နာဒူကာယံကံချင်းကိုဂျက်စ်နဲ့အမနန်စုပလေထတို့ဤနဖမိတာဆိုရင်အားလုံးလည်းကျော်တော့အနွံ့အံ့တောင်းလာပါတယ်။ကျော်လည်းလောင်တာအများကြီးရပါတယ်။ကျော်ကိုခွင့်လုပ်ပေးကြပါ။အဲလိုနဲ့ကူလာရဲ့တကယ်လည်းပြန်သွားတဲ့ဗီဒီယိုကတော့ရိုက်တဲ့လူစီကနေပြီးတော့သူတို့ကြည့်နေအောင်ရိုက်တဲ့လူစီကနေပြီးတော့ပြန်သွားတဲ့ဟာပေါ့နော်။ကျတော့ဒီအချိန်ကြီးရှိသွားတယ်။ခင်ဗျာတည်ရတာပေါ့နော်။ဒီလိုမပြောင်းကြည့်အချိန်မှလည်းတည်ရတယ်ကကျွန်တော်တိုင်းရှာရဲပါတယ်။ဟုတ်ပြီ။ကျောင်းကကျွန်တော်တရားဆွဲပြီးအခါမှာငယ်ရွယ်သေးလို့စဉ်းစားနေမှရှိသေးလို့တုံ့တိုက်တဲ့အရာတစ်ခုကသူများရဲ့မိသားစုပေါ်ကဘဝကြီးတစ်ခုလုံးနဲ့ဆက်ဆိုင်နေအရှက်ရကြခေစားရဲ့များစွာဖြစ်စီရပေါ့နော်။ဒါမဲ့လည်းဒီအရာအားလုံးကလည်းကျွန်တော်ပြောကြပါလိမ့်မယ်။မင်းတို့ကဘာဖြစ်လို့လုံးကြလဲ။မင်းတို့မလုံးနေမရှိနေဒါမှမဖြစ်ဘူးလို့ပြောမယ်ဆိုရင်လည်းကျွန်တော်အကုန်လုံးခံပါမယ်။အလုံးကဆိုတော့ကျွန်တော်အဆုံးသတ်ပြောရမယ်ဆိုလို့ရှိရင်ဒီပုံပြနေရဲ့ဗီဒီယိုတွေကိုဆက်ပြီးတော့ပြန်သွားအောင်အားလုံးပဲကျွန်တော်တို့မစင်သာပေးဘူးဆိုရင်တော့မှကျွန်တော်ဘယ်လိုဖြစ်လာလဲဆိုတော့အာမိလာတော့ချွန်လာတော့တော့ပေါ့နော်မိန်ဖုန်းကအာမြင်စောရင်လည်းအလေးလုံးကြပြီးရဲ့အခါမှာ touch ပြတ်သွားတယ်ပေါ့နော် touch ပြတ်သွားတဲ့အခါကျတော့အမ် service ကိုအလိုက်တယ်ပုံမှန်အရင်ကတော့ယုံကြည်ရတဲ့သူတွေပဲပြင်နေကြပေါ့နော်ဒါပေမဲ့ဒီတစ်ခေါက်မှကျတော့အာယုံကြည်ရတဲ့သူတွေတကယ်ချင်းရနေတစ်စက်ဒီဆိုင်ကိုသူကလည်းသူမပြင်တတ်တဲ့အပိုင်းဖြစ်တဲ့အတွက်ကြောင့်မလို့ဒီဆိုင်ကို service second ဖုန်းဆိုင်တစ်ခုကိုသူကနေပြီးတော့ပြင်ဖို့အတွက်သွားပြေးလိုက်ရပေါ့နော်ဆိုတော့အဲအနီမှာတစ်စက်အဝန်နဲ့၂ယောက်ကနေပြီးတော့ချိန်ရပါ၃ယောက်ကနေပြီးတော့ပေါ့နော်ကျွန်တော်စုံစမ်းရတော့ပေါ့၃ယောက်ကနေပြီးတော့မှစပြီးတော့ TV ကိုရှာသွားပြီးတော့သူတို့လည်းစားလုံးကတော့ဒီလိုတင်ချင်းစိတ်ခန့်ချင်းစိတ်တော့ရှိအောင်ရှိမယ်လို့တော့မထင်ဘူးအမေလည်းသူတို့ယူထားတယ်တယောက်ကဗီဒီယိုယူထားတယ်အဲလိုနဲ့ခူထားတယ်အရင်ကပြန်သွားတဲ့ဗီဒီယိုကတော့ရိုက်တဲ့လူစီကနေပြီးတော့ကြည့်နေအောင်ရိုက်တဲ့လူစီကနေပြီးတော့ပြန်သွားတဲ့ဟာပေါ့နော်ဆိုတော့ဒီအချိန်ကြီးရှိသွားတယ်ဆိုတော့အဲလူမျိုးကဘယ်လိုလဲဆိုရလဲကျွန်တော်တို့အကုန်လုံးကျွန်တော်ပေါ့နော်ဒီမနေ့ကျွန်တော်အကုန်တိုင်းရှာတယ်ရေဆုံးဖေးကနေပြန်လာတယ်လိုက်ရှာရင်းနဲ့ဒီကျွန်တော်ဖေးကနေပြန်လာတယ်လိုက်ရှာရင်းနဲ့ဒီဗီဒီယိုထဲမှာကြည့်နေတဲ့လူတွေရဲ့နေရာကိုပေါ့အာဆိုင်ကကျွန်တော်ချစ်ပုံနေတပုံချင်းစီတော့လိုက်တိုက်ကြည့်နေဒီဆိုင်ဒီချာလားဒီဆိုင်ဒီချာလားကျွန်တော်မနဲ့ခင်ရတည်ရတာပေါ့နော်ဒီလိုမပြောင်းကြည့်အချိန်မှလည်းတည်ရတယ်ကကျွန်တော်လိုက်ရှာတယ်ဆိုင်နဲ့တွေ့တော်တဲ့အခါမှာကျွန်တော်တို့နဲ့ညှိနှိုင်းဖို့လုပ်တယ်ညှိနှိုင်းဖို့လုပ်တယ်သူတို့ဘယ်သူလဲဆိုတာသိသွားတယ်ဒီညအချိန်မှတော့အားလုံးတည်ရတိုင်းပဲအချိန်နောက်ဝန်ခဲ့ပြီပေါ့နော်ဗီဒီယိုအားလုံးကပြန်နှံ့သွားခဲ့ပြီဖြစ်တယ်ဆိုဒီလိုမျိုးအာကျွန်တော်တင်မှာဖြစ်ပါတယ်ဟုတ်ပြီကျောင်းကကျွန်တော်တရားဆွဲပြီးအခါမှာတို့တွေဒီလိုမျိုးအခါချမလုံးနိုင်အောင်ပြီးတော့တို့တွေလိုမျိုးငားမျိုးတို့တွေလိုမျိုးလုပ်တဲ့စိတ်ဓာတ်မျိုးအချက်မျိုးဖယ်လို့စီမှာမှငယ်ရွယ်သေးလို့စဉ်းစားနေမှရှိသေးလို့တုံ့တိုက်တဲ့အရာတစ်ခုကသူများရဲ့မိသားစုပေါ်ကဘဝကြီးတစ်ခုလုံးနဲ့ဆက်ဆိုင်နေအရှက်ရကြခေစားရဲ့များစွာဖြစ်စီရပေါ့နော်ဒါမဲ့လည်းဒီအရာအားလုံးကလည်းကျွန်တော်ပြောကြပါလိမ့်မယ်မင်းတို့ကဘာဖြစ်လို့လုံးကြလဲမင်းတို့မလုံးနေမရှိနေဒါမှမဖြစ်ဘူးလို့ပြောမယ်ဆိုရင်လည်းကျွန်တော်အကုန်လုံးခံပါမယ်အားလုံးကဒီအမှားတွေပါဆိုတော့ကျွန်တော်တောင်းပန်ပါတယ်အားလုံးကိုလည်းဒီလိုမျိုးကျွန်တော်ကြားဆွေးမယ်ပြီးသွားလို့ရှိရင်လည်းအားလုံးကိုမြေတားရဲ့ခံချင်တာကလည်း
ဒါလူတိုင်းရဲ့လွတ်လပ်ပိုင်ခွင့်ဆိုတာမှန်မြင်မဲ့လေတကယ်လို့ကျွန်တော်နားမသိနိုင်တော့ငါဘာဖြစ်လို့ဖြစ်လို့ဇလုံးကြီးအောင်မှဆက်နိုင်ရတာလဲဘာဖြစ်လို့သူများခံစားရမှတိတိရဲ့နဲ့အခု channel တွေလည်းကျွန်တော် live ညှိဖို့ပြောကြည့်ရဲဒါမှအရင်တက်သွားပြီဆိုတဲ့အခါကျွန်တော်ပြောပြမယ်ဗျာခင်ဗျားတို့ရေတခြားလူတွေရဲ့အတွင်ရေသူများကိုယ်နဲ့မဆက်ဆိုင်ရင်ဘာမှမဆက်ဆိုင်တဲ့လူတွေပြောပြမယ်တကယ်ရလာပြီးွားပြီဆိုရင်လည်းကိုကြည့်လိုက်ပြီးပြီဆိုရင်လည်းပြီးသွားပြီလေဗျာကျွန်တော်ပြောတာကိုစိတ်ထဲမှာပဲကိုထားရလိုက်လို့အခုကဘယ်တော့ဖြီးပါဆိုလဲဆိုရင် channel ထောင်းနေ crew မေထောင်းနေခင်ဗျားတို့ဘယ်လိုမျိုးကြားလဲတော့ကျွန်တော်ဘယ်လိုမှကျွန်တော်ဘယ်လိုမှစဉ်းစားလို့မရဘူးဗျာဒီလူတွေဖြန့်ပိုင်ခွင့်ရှိရယ်တို့လိုမျိုးတို့ပါတို့လိုလဲလှုပ်ချင်တာလှုပ်ပိုင်ခွင့်ရှိရယ်ဆိုတော့ကျွန်တော်အဆုံးသတ်ပြောရမယ်ဆိုလို့ရှိရင်ဒီပြင်းနေရဲ့ video တွေကိုဆက်ပြီးတော့ပြန်သွားအောင်အားလုံးပဲကျွန်တော်တို့အစင်သာပေးဘူးဆိုရင်တော့မှကျွန်တော်ကောင်းတာရှင်မိမိတော့ပေါ့နော်စင်သာပေးစီခြင်းလေဟုတ်ကဲ့ပါပြည်သက်ကြီးရေခုနောက်ပိုင်းမှာတော့သမီးရေးသားရေချာကလူသိမခံနိုင်တဲ့ HD video file show ဟာအများတန်းလို့ဖုန်းဆိုင် service ဆိုင်တွေကနေတဆင့်ခိုးယူခံရပြီး social media တွေထပ်ပေါ်မှာပြန့်နှံ့ကပွဲတွေအများတန်းဖြစ်နေတာပဲဖြစ်ပါတယ်တို့ပဲမယ်ဒီတစ်ခေါက်မှာတော့အဆိုတော်ကြည့်စာသူနဲ့ video file မှာအတူတကွပေါက်ကြားခဲ့ရတဲ့နတ်စုပလဲထအပေါ်မှာလည်းတာဝန်ယူသွားမှာဖြစ်တယ်ဆိုပြီးတော့ရှင်းလင်းပြောကြခဲ့ပြီးတော့ပရိသတ်တွေကိုလည်းစိတ်နှောက်ရှက်ပစ်သွားခဲ့ရင်တောင်းမှန်ပါတယ်ဆိုတဲ့စကားသံတွေကြောင့်ပရိသတ်တွေအနေနဲ့အခုချိန်မှာတော့ဝေဖန်တဲ့သူတွေကတစ်ဖွဲ့နဲ့မကလေးပေါ်မှာတာဝန်ယူတတ်တဲ့သူဆိုပြီးတော့ဂျေ့စ်ပေါ်မှာချီးကျူးနေကြတဲ့သူတွေကလည်းတစ်ဖွဲ့ဆိုပြီးတော့နှစ်ဖွဲ့ကွဲနေတာပဲဖြစ်ပါတယ်အဲဒီတော့ပရိသတ်ဂျီရိုရဲ့ဝေဖန်မှတ်ချက်သုံးသပ်ချက်တွေကိုလည်းဒီဗီဒီယိုလေးကောမန့်မှာရေးပေးသွားပါအောင်ခင်ဗျာဂျေ့စ်ရဲ့အပေါ်မှာကောပရိသတ်ဂျီရိုရဲ့ထင်မြင်ချက်တွေကောဘယ်လိုများရှိနေမလဲဗျဒါဆိုရင်တော့နောက်ထပ်ဗီဒီယိုမှာနောက်ထပ်သတင်းကြောင်းအနေနဲ့ကိုကပြန်လည်တင်ဆက်ပေးဦးမှာဖြစ်လို့ကျွန်တော်တို့ channel ကိုလည်း subscribe လုပ်ပေးသွားဖို့အတွက်မမေ့ပါနဲ့အုံလို့တောင်းဆိုပြပါတယ်ခင်ဗျာကြည့်ရှုအားပေးကြတဲ့တူတူချင်းတိုင်းကိုလည်းကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ